Okay အားလုံးပဲမင်္ဂလာပါဒီနေ့ကပထမဆုံးနေ့မှာဒီအင်္ဂလိပ်စာနဲ့ပတ်သက်ပြီးတော့ theory လေးတွေကိုရင်ပြောမယ်သဘောတရားလေးတွေပေါ့နော်သိသင့်တာလေးတွေ mindset လေးတွေလာမယ်အဲ့ဒါလေးတွေသင်ပြီးပြီဆိုရင်ဒီ practice လုပ်တာတွေလာမယ်ဟုတ်ပြီဒီနေ့ပထမဆုံးပြောပြမယ်အချက်ကအခုငါတို့က English ကိုသင်မယ်ဟုတ်ပြီ English မှာငါတို့ငငယ်လေးကနေ English စာတွေသင်လာတယ်ဒါပေမဲ့စကားတွေလည်းမပြောရဘူးသူများပြောရင်လည်းနားမလည်ဘူးဒါပေမဲ့တစ်ခါလေးမှနားလည်သလိုလိုဖြစ်တာတွေလည်းရှိတယ်အဲ့ဒီပြဿနာကဘာလဲဆိုရင်ငါတို့ကျောင်းမှာလည်း English စာသင်တယ်သင်တဲ့ English ကိုငါတို့က English subject လို့ခေါ်တယ်အခုမှကျတော့ဒီ online နေသင်တာရှိမယ်အပြင်မှာသင်တာရှိမှာပေါ့အခုကတော့ online ဆိုတော့ online မှာသင်မယ်ဆိုရင်ကျတော့ English language လို့ခေါ်မယ်ဟုတ်ပြီဒါဆို English subject မှာ English ဘာသာရပ် English ဘာသာရပ်ဖြစ်တဲ့ English language ဆိုတာက English ဘာသာစကားဘာသာရပ်နဲ့ဘာသာစကားဟုတ်ပြီနော် English ဘာသာရပ်ငါတို့သင်ကြားတော့ကျောင်းတွေမှာ reading ရှိမယ် writing ရှိမယ်ဒီနှမျိုးပဲရှိမှာ English ဒီနှမျိုးနဲ့ပဲငါတို့သင်တယ်လေစကားပြောတာလည်းမရှိဘူးနားထောင်တာလည်းရှားမယ်ပေါ့နော်အဲ့တော့ငါတို့ကဒီကျောင်းတွေလည်းပြီးသွားမယ်တက္ကသိုလ်တွေလည်းဘွဲရသွားမယ်အင်္ဂလိပ်စာကိုပြောတတ်မှလည်းမဟုတ်ဘူးရေးတတ်မှရေးတော့ရေးတတ်မယ်ပေါ့နော်ဟိုနားလဲမှလည်းမဟုတ်ဘူးဒါလည်းတာကြီးကျွမ်းကျင်မှမျိုးတော့မဟုတ်ပေမဲ့ပြောချင်တာဒီ skill နှမျိုးပဲပါတဲ့အတွက်ငါတို့ကအပြောနဲ့သူများပြောတာနားလဲဖို့ဆိုတာမလွယ်ဘူးကွာအဲ့တော့အခုက English language ကိုသင်မယ် language ကိုသင်မှာဖြစ်တဲ့အတွက်ငါတို့က skill လေးမျိုးလုံးကိုထည့်မယ်ဘာသာစကားဆိုတော့ပြောတာတွေပါလာမယ်နားထောင်တာတွေပါလာမယ်လေအဲ့တော့ reading writing ပါမယ်ပြီးရင် listening နဲ့ speaking ဆိုပြီးတော့ skill လေးမျိုးပါမှာပေါ့နော်အဲ့တော့ skill လေးမျိုးပါတယ်ဆိုတော့အဲ့ဒါလေးမျိုးလုံးပါအောင်ငါတို့ကလေ့ကျင့်ပေးရမှာငါတို့ရဲ့လေ့ကျင့်ခန်းတွေထဲမှာအဲ့လေးမျိုးလုံးပါမှရမယ်အဲ့တော့ဒီလေးလာတဲ့နေရာမှာလည်းဟိုလေးလာနီးတွေမျိုးမျိုးရှိရယ် listening တွေလေးလာနီးတွေ speaking တွေလေးလာနီးတွေမျိုးမျိုးရှိအောင်ပေါ့ဟိုကိုယ့်အတွက်ဘယ်နည်းလေးနဲ့ကြိုင်မလဲဆိုပြီးထက်လေးလာရတာရောရှိရပါပေါ့နော်ဒါပေမဲ့ဒီမှာတော့ဘယ်လိုပုံစံလေးလေ့ကျင့်ပေးမယ်ဆိုတာကိုနောက်ရက်ကြိုင်တစ်ဖြည်းဖြည်းလာမယ်လာတဲ့ဟာမှာကိုယ်နဲ့ကြိုက်တာဆိုတော့ကိုယ့်အတွက်စွဲတောင်အမြဲတမ်းလုပ်ပေါ့ကိုယ်နဲ့မကြိုက်တဲ့ဟာလေးရှိရဆိုရင်တော့အဆင်မပြေမလုပ်နဲ့ပေါ့နော်အဲ့လိုမျိုးလေးရောရှိမယ်အဲ့ဒီထက်သိထားမှာက English subject နဲ့ English language အခုတင်မှာ English language မှာ scale လေးမျိုးပါမယ်အဲ့တော့ငါတို့လူသမားလေ့ကျင့်ခန်းတိုင်းကိုအဲ့ scale လေးမျိုးပါအောင်အမြဲတမ်းလုပ်ပေးရမယ်ဒါမှငါတို့ကအဆင်ပြေလိမ့်မယ်နော်အဲ့တော့ဒီဟာနဲ့ပတ်သက်ပြီးတော့ကြည့်ရတဲ့အချိန်မှာအဲ့ပြောရတဲ့ဟာလေးမှာမှတ်စရာရှိရဆိုတော့စာအုပ်လေးတုံးမှထည့်ပြီးတော့အဲ့တိုင်းလေးကိုစမှတ်ထားမယ်နော် theory လေးတွေတရချင်းလာမယ်အဲ့ဒါလေးတွေကိုစာအုပ်လေးနဲ့ထည့်ပြီးတော့မှတ်ထားမယ်ဟုတ်ပြီနော်ဒီနေ့အတွက်ကတော့ဒါလေးကိုသိထားရင်လုံလောက်ပါပြီ